ဒီကနေ့ကလျာဏမိတ်ဆွေသင်္ကာဟတို့စုပေါင်းပြီးတော့ဆွမ်းဆက်ကလှူဒန်းတဲ့ပုညတဟာယအသင်းရဲ့စိန်ရတု85ကြိမ်မြောက်ဆွမ်းကအလှူတော်မင်္ဂလာကိုဒီပရိယတ္တိသာသနာတက္ကသိုလ်မှာလာရောက်ပြီးတော့ကောင်းမှုကုသိုလ်ပြုကြတာဖြစ်တယ်ပေါ့ဒီပုညတဟာယအသင်းကြီးက2004ခုနှစ်ကစပြီးတော့တည်ထောင်ခဲ့ပြီးတော့ကျောင်းတိုက်အသီးသီးကိုဆွမ်းဆက်ကလှူဒန်းပြီးတော့လာခဲ့တာဒါဒီကနေ့သာသနာတက္ကသိုလ်ဆုံးကတဲ့အလှည့်က85ကြိမ်မြောက်ဖြစ်သွားတာပေါ့နော်စင်ရတုဖြစ်သွားတာပေါ့နော်ဘုန်းကြီးကဒီစာကိုလည်းဖတ်လိုက်တဲ့အခါကျတော့ဒီထဲမှာကုသိုလ်ရှင်83ဦးပြထားတာတွေ့တယ်ဒါကုသိုလ်ရှင်တွေစုပေါင်းပြီးတော့ကောင်းမှုကုသိုလ်ပြုကြတဲ့ပွဲပေါ့ဒီလိုစုပေါင်းပြီးတော့ကောင်းမှုကုသိုလ်ပြုတဲ့ပွဲတွေကမှာတော့ဖခင်လက်ထက်ကလည်းရှိတယ်အဲ့ဒီလိုနော်ပူကလို့ခေါ်တာပေါ့နော်အသင်းတွေပေါ့ဆွန်လောင်းအသင်းတွေရှိတယ်တို့စာပေလေ့လာတဲ့အခါကျတော့ဆွန်ကတ်တဲ့အသင်းလည်းရှိတယ်သင်္ကန်းလှူတဲ့အသင်းလည်းရှိတယ်ဒါစာပေမှာအဲ့ဒီလိုတွေ့ရပါတယ်နော်အဲ့ဒါကြောင့်မို့လို့ဒီလိုစုပေါင်းပြီးတော့ကောင်းမှုကုသိုလ်ပြုတဲ့ပွဲတွေဟာဖခင်လက်ထက်ကလည်းရှိတယ်ဒါကြောင့်ငါတို့လည်းပဲဒီလိုအသင်းဖွဲ့လုပ်ပြီးတော့ဆွန်ဆက်ကတ်တယ်တူးတဲ့ကိုယ့်ဟာကိုယ်ရရင်ကောင်းမှုကုသိုလ်တစ်ခုကဖြစ်ဖို့နည်းနည်းခဲရင်တယ်နော်လူချင်းတဲ့စိတ်ကတော့ရှိပြီးသားပါပဲဘုရားဘာသာအားလုံးပဲနော်ဒီပြင်အကြောင်းတွေစုံဖို့ကခဲရင်နေတယ်နော်အလတ်တာတို့ဘာတို့ပေါ့နော်လှုပ်ဖို့ကင်ဖို့ကုညီမဲသူလို့စသည်ပေါ့နော်အများကြီးအဲ့ဒါတွေရှိတယ်ဒီလိုအသင်းနဲ့ကြတော့သူ့ဟာသူဖြစ်သွားတယ်အဲ့ဒါလေးကိုလည်းပဲမြတ်စွာဘုရားပြောတဲ့စကားလေးနဲ့ကြည့်ရအောင်ဒုက္ခတံဂတ္တတာမေကိဟုတ်လားတံဂတ္တအသင်းအဖွဲ့တာမေကိညီညွတ်ခြင်းသည်ဒုက္ခချမ်းသာကြောင်းဒီအဓိပ္ပာယ်ပြန်တာနော်အသင်းဖွဲ့တစ်ခုဖွဲ့ပြီးဆိုရင်အဲ့ဒီအသင်းဖွဲ့ထဲမှာပါတဲ့ပုဂ္ဂိုလ်တွေကညီညွတ်မယ်ဆိုလို့ရှိရင်အဲ့ဒီအသင်းဖွဲ့မှာပါတဲ့ပုဂ္ဂိုလ်တွေအကုန်လုံးဟာချမ်းသာနဲ့အလုပ်တစ်ခုပြီးမြောက်အောင်မြင်တယ်နော်ညီညွတ်တာကချမ်းသာခြင်းရဲ့အကြောင်းအဲ့ဒါခင်ဗျားတို့ဒီအဖွဲ့ဟာဒီလိုညီညွတ်နဲ့ဒီလိုဆောင်ရွက်ခဲ့လို့ဒီလို85ကြိမ်ထိအောင်ကောင်းမှုကုသိုလ်တွေပြုနိုင်ပြီအဲ့ဒီလိုလေးပထမနှလုံးသွင်းရမှာပေါ့နော်နှလုံးသွင်းပြီးတော့ခုဘုန်းကြီးပြောချင်တာကဘာကြောင့်ဒီလိုအသင်းဖွဲ့ကြီးနဲ့ဖွဲ့ပြီးတော့ကုသိုလ်လုပ်ဖြစ်တာလဲဒါလေးကိုနည်းနည်းလေးစဉ်းစားကြည့်ရအောင်နော်ဘာလို့အသင်းဖွဲ့ကြီးနဲ့လုပ်ဖြစ်တာလဲပထမဥဆောင်တဲ့ပုဂ္ဂိုလ်ကတော့ဥဆောင်လိုက်ပြီပေါ့နော်ဥဆောင်ပေမဲ့လို့အဲ့ဒီဥဆောင်တဲ့ပုဂ္ဂိုလ်ကရှေ့တော်လဲနောက်လိုက်ရှိမှအသင်းဖွဲ့ရဖြစ်တာနောက်လိုက်မရှိရင်မဖြစ်ဘူးဟုတ်တယ်မလားအဲ့တော့ရှေ့ကဥဆောင်တဲ့သူနဲ့ဒီကနောက်ကလိုက်တဲ့သူနဲ့နှစ်ဦးညီးပြီးတော့မှအဖွဲ့ဆိုတာဖြစ်ရတာလေဖြစ်တယ်ဆိုတော့ရှေ့ကဥဆောင်တဲ့သူနဲ့နောက်ကလိုက်တဲ့အဖွဲ့ပေါ့အသင်းဝင်နဲ့အဲ့ဒါလေးဘယ်လိုလုပ်ပြီးတော့ဖြစ်တာလဲဒါလေးကိုကြည့်တဲ့အခါကျတော့မြတ်စွာဘုရားဟောတဲ့တရားတွေကိုဘုန်းကြီးကသွားပြီးတော့စဉ်းစားမိတရားတူတရားမြတ်ရဖို့ဆိုလို့ရှိရင်ပြည့်စုံရမယ်တမ္ပတ္တိ14ပါးဆိုတော့ဘုရားဟောတာရှိတယ်နော်တရားတူတရားမြတ်ရမယ်ဆိုအဲ့ဒီ၄ခုရှိမှရတယ်အဲ့ဒီ၄ခုချို့ရင်မရနိုင်ဘူးနော်တမ္ပတ္တိ14ပါးဒါခင်ဗျားတို့လည်းကြားတော့ကြားဥပါတယ်တမ္ပတ္တိ14ပါးဟိုတတိထားမိအောင်လို့ဘုန်းကြီးကပြောတာပါတမ္ပတ္တိ14ပါးမှာနံပါတ်1ဘာပြည့်စုံရမှာလဲဆိုရင်ပฏิရူပဒေသဝါဒဆက်တင်းလျှောက်ပတ်တဲ့အရာမှာနေထိုင်ရခြင်းအဲ့ဒီဟာပြည့်စုံတာဒါနံပါတ်1အရေးကြီးဆုံးပဲသူအခြေခံပဲနော်အဲ့တော့ပฏิရူပဒေသဝါဒတင်းလျှောက်ပတ်တဲ့အရာကဘယ်လိုဟာမျိုးတုံးလို့စာပေကဘယ်လိုဖွင့်လို့ဆိုတော့ဘိက္ခုနေဥပဒကဥပဒေကလို့ခေါ်တဲ့ဖရာရဲ့တပည့်သားတွေရှိတဲ့နေရာကိုပฏิရူပဒေသဝါဒရဟန်းရင်လည်းရှိရရဟန်းမိမတော့ခုမရှိတော့ဘူးပေါ့နော်မျိုးသမီးနော်ကွယ်သွားတာသာသနာအဆက်ပြတ်သွားတယ်ပေါ့နော်ဥပဒကဆိုတာမင်းတို့လိုယရဏသုံးပါးကြည်ညိုတဲ့တက္ကကိုဥပဒကလို့ခေါ်တယ်ယရဏသုံးပါးကိုကြည်ညိုတဲ့အမျိုးသမီးကိုဥပဒိကလို့ခေါ်တယ်ဒါပိယသ၄ပါးလို့လည်းခေါ်တယ်မြတ်စွာဘုရားကအဲ့ဒီ၄မျိုးကိုသူ့ရဲ့ပိယသ၄ပါးလို့ခေါ်တာမြတ်စွာဘုရားသတ်မှတ်တာအဲ့ဒီ၄ပါးတွေက၄မျိုးတွေကတအူးမိမိတို့နေထိုင်တဲ့အယတ်ဒေသမှာရှိလို့ရှိရင်အဲ့ဒီအယတ်ဒေသဟာပฏิရူပဒေသဝါဒဆက်နဲ့ပြည့်စုံတယ်လို့ခေါ်တော့ဘုန်းကြီးတို့တွေခင်ဗျားတို့တွေခုဒါဒီတက်မှာပါတဲ့ကုသိုလ်ရှင်တွေရဲ့လိပ်စာတွေဘုန်းကြီးကဖတ်ကြည့်လိုက်တဲ့အခါကျတော့
မန္တလေးမြို့ပေါ်မှာနေတဲ့သူတွေအများစုအလုံးနေပါပါပဲအများစုဆိုအလုံးနေပါပါပဲအဲ့တော့ငါတို့မန္တလေးမြို့ကြီးကိုတစ်ခါပြန်ကြည့်ကြအောင်ဆိုငါတို့မန္တလေးမြို့ကြီးဟာမြန်မာနိုင်ငံဟာထေရဝါဒ9နိုင်ငံထဲမှာသာသနာဗုဒ္ဓသာသနာအထွန်းကားဆုံးနိုင်ငံအဲ့ဒီအထွန်းကားဆုံးနိုင်ငံဖြစ်တဲ့မြန်မာနိုင်ငံထဲမှာမန္တလေးမြို့ဟာအထွန်းကားဆုံးအရာပဲเนาะအဲ့လိုဖြစ်သွားတာမန္တလေးမြို့ဟာဘုရားဘာသာနာရဲ့အခြေခံကြတဲ့ပရိယတ်တိစာသင်တိုက်ကြီးတွေရှိတဲ့အတွက်ပရိယတ်စာတက်ချင်တယ်ဆိုရင်မန္တလေးမလာလို့ကိုမရဘူးလာနေကြတာအကုန်လုံးငါတို့လည်းပဲဒါတော့မန္တလေးတိုင်းသားမဟုတ်ပါဘူးဒါပေမဲ့လို့စာသင်ရင်းနဲ့ရောက်လာတာရောက်လာရတာကနေဒီနေမိသွားတာเนาะအဲ့ဒီလိုဖြစ်တဲ့အတွက်မန္တလေးမြို့ကြီးဟာပဋိရူပဒေတာဝါဒလို့ခေါ်တဲ့တမ္ပတ္တိဆက်နဲ့ပြည့်စုံတဲ့အရာကြီးပဲအဲ့ဒီအရာဒေတာကိုငါတို့လာရောက်ပြီးတော့နေထိုင်ခွင့်ရခြင်းသည်ပဲလေရင်တရားတူတရားမြတ်ရဖို့အတွက်ပြည့်စုံရမယ့်အချက်၄ပါးတွေကနံပါတ်1တစ်ချက်နဲ့ငါတို့ပြည့်စုံနေတယ်လို့အဲ့ဒီလိုကိုနှလုံးသွင်းရမှာအဲ့ဒီလိုနှလုံးသွင်းလိုက်မှဒီမန္တလေးမြို့ကြီးနေရတာကို့မှာအမျက်ရှိတယ်ဆိုတာသိမှတန်ဖိုးသိမှလေအဲ့ဒီလိုနှလုံးမသွင်းရင်ဒီနေရတာကြီးကိုတန်ဖိုးရှိမှမသိဘူးတန်ဖိုးရှိမှန်းသိမှလူကယူသေးတာလေပစ္စည်းတစ်ခုလည်းပဲတန်ဖိုးရှိတဲ့ပစ္စည်းဆိုယူသေးတာပဲတန်ဖိုးမရှိတဲ့ပစ္စည်းဆိုအိမ်မြင်ထားတာလေတန်ဖိုးရှိတဲ့ပစ္စည်းဆိုအိမ်နဲ့ထည့်တာလေဟုတ်တယ်ဟုတ်လားအဲ့တော့ကိုဒီမန္တလေးမြို့မှာနေရတာကိုကပဋိရူပဒေတာဝါဒဆက်နေငါတို့ပြည့်စုံနေတာလို့ပြည့်စုံနေတဲ့အတွက်ခင်ဗျားတို့ကောင်းမှုကုသိုလ်လွယ်လွယ်နဲ့လုပ်လို့ရတာလေဟုတ်တယ်မလားနံပါတ်1တစ်ချက်ပြည့်စုံပြီနောက်ဒုတိယကလျာဏမိတ်တတံပရာမိကောင်းဆွေကောင်းနဲ့ပြည့်စုံရမယ်မြတ်စွာဘုရားနောက်ဒုတိယဆက်ကလျာဏမိတ်တမိကောင်းဆွေကောင်းဆိုတာဘယ်လိုဟာမျိုးလုံးဆိုရင်ကောင်းမှုကုသိုလ်ပြုတဲ့နေရာမှာအဖို့တဟဲဖြစ်တဲ့ပုဂ္ဂိုလ်ကိုကလျာဏမိတ်လို့ခေါ်တယ်နော်မကောင်းမှုပြုတဲ့နေရာမှာအဖို့တဟဲဖြစ်တာကိုမခေါ်ဘူးအဲ့ဒါကိုလည်းသိသိချင်းလို့နော်မကောင်းမှုပြုတဲ့နေရာမှာအဖို့တဟဲဖြစ်တာကိုကလျာဏမိတ်လို့မခေါ်ဘူးကောင်းမှုကုသိုလ်ပြုတဲ့နေရာမှာအဖို့တဟဲဖြစ်လာလို့ရှိရင်အဲ့ဒါကလျာဏမိတ်လို့ခေါ်တယ်အဲ့တော့ခုနဟာလေးကိုဘုန်းကြီးကဇကာအစလေးကိုပြန်ဆက်တော့ရှေ့ကဥဆောင်တဲ့သူရှိတော့လေနောက်ကလိုက်တဲ့သူရှိမှအသင်းဖွဲ့ဖြစ်တယ်နောက်ကလိုက်မဲ့သူမရှိအသင်းဖွဲ့မဖြစ်ဘူးဆိုတော့အခုရှေ့ကလူတွေဥဆောင်လိုက်တယ်နောက်ကသူတွေလိုက်တဲ့အတွက်ခင်ဗျားတို့အသင်းဖွဲ့ဖြစ်လာတာဟာဒါအဖို့တဟဲလို့ခေါ်တာပေါ့ရှေ့ကလူကဥဆောင်လာကဘယ်လိုဥဆောင်လာတော့ဟာငါတို့ဆုံးကမှာအဖွဲ့လိုက်မင်းပါအောင်မလားဒီလိုလာတာလေဟုတ်တယ်မလားပါအောင်မလားလို့မေးလိုက်တော့ဒီကပါမယ်ဖြစ်သွားတာလေအဲ့တော့ तू ကပြောတာကငါတို့ဆုံးကတဲ့ကုသပြုမှာလို့ကုသပြုမဲ့ဘက်မှာအဖို့တဟဲဖြစ်နေ तू ခေါ်တာလေခေါ်လိုက်တဲ့အတွက်ဒီကလည်းလိုက်လာတာလေအဲ့တော့ရှေ့ကဥဆောင်တဲ့သူကလည်းကောင်းတဲ့ဘက်ကိုဥဆောင်တာနောက်ကလိုက်တဲ့လူကလည်းပဲငါတို့ကိုကောင်းတဲ့ဘက်ကိုဥဆောင်လာငါတို့ကိုကောင်းတဲ့ဘက်ကိုခေါ်တာဖြစ်တဲ့အတွက်ငါတို့လိုက်မယ်ဆိုပြီးတော့လိုက်လာတာလေအဲ့ဒီမှာကလျာဏမိတ်တတံပရာဖြစ်သွားတာဟုတ်တယ်မလားကလျာဏမိတ်တတံပရာမိကောင်းဆွေကောင်းရှိမှဒါကလျာဏမိတ်တတံပရာဆိုတာရှိတာပဲမရှိလို့ရှိရင်မရဘူးရနော်မိကောင်းဆွေကောင်းမရှိလို့ရှိရင်မဆွဲဆောင်လို့ရှိရင်မဖြစ်ဘူးငါတို့ဖရာလောင်းဆိုလို့ရှိရင်ကတ္တပဖရာလက်ထက်တုန်းကဖရာယရဏသုံးပါးနဲ့ဝေးနေတာငါတို့ဖရာလောင်းကနော်ဖရာတရားယရဏသုံးပါးနဲ့ဝေးနေတာဘာမှကိုဒီကုသကောင်းမှုဘက်ကိုဘာမှကိုစိတ်ပါမပါတဲ့လူဖြစ်သွားတာဖရာလောင်းတော့ဖရာလောင်းပဲနော်အဲ့ဒါကိုသူတငယ်ချင်းဖြစ်တဲ့ဂတိကာရဆိုတဲ့တငယ်ချင်းကနေပြီးတော့အတင်းဆွဲခေါ်ပြီးတော့ဖရာသည်ပို့လို့မဟုတ်ဖရာနဲ့တွေ့ပြီးတော့ကတ္တပဖရာနော်ကတ္တဗဘုရားနဲ့တွေ့ပြီးတော့မှအဲ့ဒါကတ္တဗဘုရားရဲ့တရားနာပြီးတော့မှကြည်ညိုပြီးတော့မှယရဏလုံးမနဲ့ထိစပ်တဲ့လူကောင်းဖြစ်လာတာဗျအဲ့ဒါမို့လို့ချင်းဘုရားလောင်းတော်လောကတော်တော်ပါရမီရင့်နေပြီနော်ကတ္တဗဘုရားလက်ထက်ဆိုသူတော်တော်ရင့်နေပြီပဲလေရင့်နေပြီမဲ့လို့တခါတရံမှအဲ့ဒီလိုနည်းနည်းချော့တတ်တဲ့ငင်းဝန်းခွာလိုက်ဆိုတာလေအကယ်၍များကိုများအဲ့ဒီလိုချောနေလို့ချင်းကိုယ်ဆွဲမဲ့သူမရှိရင်ခက်ပဲနဲ့လို့ဟုတ်မလားမိကောင်းဆွေကောင်းဆိုအဲ့ဒါပြောတာကိုဆွဲပြီးတော့ကင်မဲ့သူလေကောင်းတဲ့ဘက်ကိုပုတ်မဲ့လို့လေအဲ့လိုအပ်တယ်အဲ့ဒါငါတို့ဘုရားလည်းပဲအဲ့ဒီလိုနဲ့သူဖြစ်လာတာပဲလေဒါမိကောင်းဆွေကောင်းပဲနော်မိကောင်းဆွေကောင်းနေနဲ့တွေ့ရတာပဲအဲ့ဒီလိုမိကောင်းဆွေကောင်းနဲ့တွေ့မှကောင်းမှုကုသိုလ်ဆိုတာပြုပြတာဖြစ်တဲ့အတွက်အခုဟုတ်လားပုံရသာရအတင်းကြီးဟာကောင်းမှုကုသိုလ်ပြုပြတာရှေ့ကဥဆောင်တဲ့ဒကာကြီးတွေရဲ့ဆွဲဆောင်မှုကောင်းတယ်နောက်ကလိုက်တဲ့ပုံကိုယ်တွေကောင်းတဲ့အတွက်ဒီကနေ့ထိဟုတ်လား2004ခုနှစ်ကနေပြီးတော့ခုဒါ85ချိန်ထိဆွမ်းကတ်တဲ့ကောင်းမှုကုသိုလ်တွေပြုနိုင်ပြီပေါ့ဟုတ်လားအဲ့ဒါကလျာဏမိတ်တသံဃာနဲ့ပြည့်စုံတယ်လို့ခေါ်တယ်တရားတုတရားမြတ်ရဖို့အဲ့ဒီလိုဆိုလို့ရှိရင်မန္တလေးမြို့ကိုနေရတဲ့အတွက်ငါတို့ကပဋိရူပဒေတာဝါဒနဲ့ပြည့်စုံပြီ
မိကောင်းဆွေကောင်းကလျာဏမိတ်နဲ့လည်းပဲပြည့်စုံပြီကုသိုလ်ဘက်မှာလည်းပဲကိုကပါလာတယ်မိကောင်းဆွေကောင်းကဆွဲလို့ပါလာပြီဆိုရင်နောက်ထပ်တရားဓုတရားမြတ်ရဖို့အတွက်ဘာလို့မလဲလို့ကြည့်လိုက်လို့ရှိရင်အတ္တသမ္မာပဏိတိဆိုတဲ့တမ္ပတ္တိဆက်ကိုဘုရားကပြောတယ်အတ္တသမ္မာပဏိတိဆိုတာကအတ္တကမိမိလို့ဘာသာပြန်ရင်လည်းရတယ်သို့မဟုတ်မိမိရဲ့စိတ်နော်တမ္မာဆိုတာကကောင်းစွာပဏိတိဆိုတာကထားတာမိမိစိတ်ကိုကောင်းစွာထားတာသို့မဟုတ်မိမိကိုယ်ကိုကောင်းစွာထားတာအဲ့ဒါအရေးကြီးတယ်တရားတူရဖို့ဆိုအဲ့ဒီကောင်အရေးကြီးဆုံးဖြစ်သွားတယ်ရှိရနှစ်ချက်နဲ့တော့ပြည့်စုံပြီဟလာပဋိတုပါရိသမှာလည်းလူဖြစ်ရပြီကလျာဏမိတ်လည်းတွေ့ပြီသို့တော့မိမိစိတ်ကိုမိမိကကောင်းအောင်မထားဘူးဆိုရင်ဟိုလူကဘလို့ဆွဲမပါဘူးကလျာဏတိတ်ကဘလို့ဆွဲမပါဘူးလေကိုကမှစိတ်မပါတာလေကိုကစိတ်ပါတော့လုပ်ပြရမှာလေအဲ့တော့မိမိကိုယ်ကောင်းအောင်ထားတယ်မိမိစိတ်ကိုကောင်းအောင်ထားတယ်ဆိုတာကိုစာပေကဘလို့ပြောတော့ဆိုရင်ပထမသရတရားမရှိတဲ့ပုဂ္ဂိုလ်မိမိကဖြစ်နေလို့ရှိရင်သရတရားရှိတဲ့ပုဂ္ဂိုလ်ဖြစ်အောင်ကိုယ်ကိုကျင့်ပေးရနော်မိမိကသီလမရှိတဲ့ပုဂ္ဂိုလ်ဟုတ်လားသီလမရှိတဲ့သီလနဲ့အားနည်းတဲ့ပုဂ္ဂိုလ်ဖြစ်နေလို့ရှိရင်လည်းပဲသီလရှိတဲ့ပုဂ္ဂိုလ်ဖြစ်အောင်လုပ်ပေးရနော်သရတရားလည်းကောင်းလာအောင်သီလလေးလည်းရှိလာအောင်လုပ်ပေးရနော်အဲ့ဒီလိုလုပ်ပေးရအဲ့ဒီလိုလုံးမသာလည်းရင်သူကုသိုလ်ကောင်းမှုဘက်ကိုသူ့ကိုဆွဲလို့ရမှာဟိုကကလျာဏမိတ်ကလေအဲ့ဒီလိုကမှသူကတင်းခံနေလို့ရှိရင်ဘယ်တော့မှဆွဲလို့မရအဲ့တော့သူကတင်းမခံမဲနဲ့ကိုလည်းပဲကောင်းတဲ့နေရာကိုပြောင်းပြီးတော့မကောင်းတဲ့နေရာကနေကောင်းတဲ့နေရာကိုပြောင်းပြီးတော့ပို့တတ်တဲ့သူဖြစ်ရမယ်စိတ်ကိုလည်းပဲမကောင်းတဲ့နေရာကနေကောင်းတဲ့ဘက်ကိုပြောင်းပြီးတော့ပို့တတ်တဲ့သူမိမိကဖြစ်မှအတ္တသမ္မာပဏိတိဆက်နဲ့ပြည့်စုံတယ်လို့ခေါ်တယ်နော်ပြည့်စုံတယ်ဆရာပြည့်စုံတော့အဲ့ဒါလေးကိုနည်းနည်းလေးမင်းတို့ဂိုင်းမတို့အသိဖွဲ့ကြီးဖွဲ့ပြီးလှူမကွာမင်းပါအောင်မလားမင်းကုသိုလ်ထဲအောင်မလားဆိုလို့ရှိရင်ကိုကနှမျောတတ်တဲ့မစ္စရိယတရားကိုမှကိန်းနေပြီနှမျောတတ်တဲ့တရားလေကိန်းနေလို့ရှိရင်အဲ့ဒီကိန်းနေတဲ့မစ္စရိယတရားကိုကိုကဖယ်ရမှာဖယ်မှဟိုကောင်ကပါအောင်မလားဆိုတာကိုပါမယ်လို့ပါဇက်ကဖြေလို့ရမှာဒီမစ္စရိယတရားကြီးကိုကမဖယ်နိုင်ဘူးဆိုလို့ရှိရင်ပါအောင်မလားဆိုရင်ဖြစ်သွားမှာပဲဟုတ်တယ်မလားအဲ့တော့အဲ့ဒီမစ္စရိယတရားကိုပယ်ပြီးတော့မစ္စရိယရဲ့စန့်ကျင်ဘက်ဖြစ်တဲ့တရားတရားနဲ့ကြည်ညိုမဲ့လှူမဲ့တမ်းမဲ့ဆိုတဲ့စိတ်ဘက်ကိုကိုစိတ်ကိုကိုကပို့နိုင်ရအဲ့ဒါအတ္တသမပဏိတိခေါ်တယ်အဲ့ဒါမှမပို့နိုင်ရင်မပါဘူးလို့ဟုတ်တယ်မလားအဲ့လိုကိုစိတ်ကိုပြောင်းပြီးတော့ပေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရပြောင်းပြီးတော့ပေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်လို့ဟိုဘက်ကလည်းပဲကောင်းတဲ့ဘက်ကိုဆွဲဆောင်တဲ့ကလျာဏမိတ်ကလည်းဆွဲလိုက်ပြီဆိုတခါတည်းပါသွားတာနော်ဒါကတရားတရားပေါ့တိလပဲကိုယ်တငယ်ချင်းကကိုမိတ်ဆွေကတိလမရှိဘူးဆိုရင်သူ့ကိုတိလရှိတဲ့ဘက်ကိုဆွဲတော့မယ်ဆိုရင်ဟိုကတော့ဆွဲပြီးထားအောင်ဒီဘက်ကပါမဲ့ပုဂ္ဂိုလ်ကဘာပြင်းပေးရမလဲအရတ္တမမဏိတိကကိုယ်စိတ်ကိုပြင်းပေးရမှာလားဟိရိဥတ္တပလို့ခေါ်တဲ့တရားနှစ်ပါးမိမိတဏ္ဍာမှာကိန်းအောင်လုပ်ပေးရမှာတိလရဲ့စန့်ကျင်ဘက်ကအာဟိရိကနဲ့အနုတ္တပအာဟိရိကဆိုတာမကောင်းမှုပြုရမှာမရှက်အနုတ္တပဆိုတာမကောင်းမှုပြုရမှာမကြောက်မကောင်းမှုပြုရမှာမရှက်တဲ့ပုဂ္ဂိုလ်မကောင်းမှုပြုရမှာမကြောက်တဲ့ပုဂ္ဂိုလ်ကတိလဘလို့မှမဆောက်ဘူးမထိန်ဘူးလေကာယကလည်းမထိန်ဘူးဝစီကလည်းမထိန်ဘူးသူနေချင်းသူလို့နေမှာသူပြောချင်းမပြောပါလေအဲ့မဟုတ်တိလမရှိတယ်ဆိုတော့အဲ့ဒါပြောတာပါပဲသူတို့ချင်တာလောက်တာပဲအထိန်မရှိဘူးသူပြောချင်တဲ့စကားပြောတာအထိန်မရှိဘူးဟိုကာယကနဲ့ဝစီကနှစ်ပါးကိုလှုပ်ထားတဲ့ပုဂ္ဂိုလ်ကဒါတိလမဲ့တဲ့ပုဂ္ဂိုလ်ကိုမိတ်ဆွေတိလရှိလာအောင်ဟုတ်လားဟိုကာယကလည်းပဲကောင်းတဲ့ဘက်ကိုပါလာအောင်ဝစီကလည်းပဲကောင်းတဲ့စကားလေးတွေပြောလာအောင်ဒီဘက်ကဆွဲတော့မယ်ဆိုရင်ဟိုလူကအဲ့ဒီမိမိတဏ္ဍာမှာကိအောင်နေတဲ့အာဟိတိကအနုတ္တပဆိုတဲ့တရားနှစ်ပါးကိုပဲပြီးတော့မကောင်းမှုပြုရမှာရှက်တတ်တဲ့ပုဂ္ဂိုလ်ဖြစ်အောင်မကောင်းမှုပြုရမှာကြောက်တတ်တဲ့ပုဂ္ဂိုလ်ဖြစ်အောင်လုပ်ပေးရမှာအဲ့ဒီလိုလုပ်ပေးတာကိုအတ္တသမပဏိတိလို့ခေါ်တယ်အဲ့ဒီလိုလုပ်ပေးလိုက်လို့ရှိရင်ပြီးပြီဒီသုံးခြင်းနဲ့ပြည့်စုံလို့ရှိရင်တရားဓုတရားမြတ်ရတယ်ကျင့်မယ်ဆိုရင်လည်းရတယ်အခုလည်းပဲခမဲဝိတာကုသိုလ်ပြည့်တာတရားရတာပဲလေပြည့်တာကုသိုလ်ရတာပဲလေတရားရတယ်ဆိုတာကုသိုလ်ဖြစ်တာကိုပြောတာပါပဲတရားအမြတ်စားကြီးအကောင်းသားကြီးရတာကိုတရားရတယ်ခေါ်တာပဲနည်းနည်းလေးရတာလည်းပဲရတာပဲသေးသေးလေးရလာပဲရတာပဲတရားရတာကိုကုသိုလ်ရတယ်လို့ခေါ်တယ်အဲ့တော့ကုသိုလ်ရဖို့ကုသိုလ်ဖြစ်ဖို့တရားဓုတရားမြတ်ရဖို့ဆိုရင်အဲ့ဒီတမ္ပတ္တိ14ပါးတဲ့ကရှေ့3ပါးဖြစ်တဲ့ပฏิရူပဒေသဝါဒအရာမှာငါတို့ဖြစ်နေရတာလည်းပဲငါတို့ပြည့်စုံတယ်ကလျာဏမိတ်လည်းပဲငါတို့ပြည့်စုံတယ်ဒုတိယတမ္ပတ္တိတတိယတမ္ပတ္တိငါတို့ကကိုယ်စိတ်ကိုနိုင်ငင်းနဲ့ထင်းချောင်းနေတဲ့ပုံကိုယ်တွေကိုကောင်းတဲ့ဘက်ကိုပြောင်းပြီးတော့ထားတတ်တဲ့ပုံကိုယ်တွေအဲ့ဒီဟာအရေးကြီးဆုံးပဲကိုမကောင်းတဲ့ဘက်ကနေကောင်းတဲ့ဘက်ကိုပြောင်းပြီးတော့ထားတတ်တဲ့ပုံကိုဖြစ်ကိုပြရမှာအဲ့ဒီလိုဖြစ်မှသာသနာနဲ့လည်းကြုံယုံနာမှာတရားနဲ့လည်းထိတွေ့ကြရမှာကလျာဏမိတ်နဲ့
တွေ့ရဂျိုးလည်းပဲနတ်အဲ့ဒီဟာမှမလုပ်ဘူးဆိုလို့ရှိရင်သာသနာနဲ့ဂျုံတာလည်းပဲအလကားပဲတရားနဲ့ဂျုံတာလည်းအလကားပဲကလျာဏမိတ်နဲ့ဂျုံလည်းပဲကလျာဏမိတ်ကဘာမှဆွဲမရမမအောင်အလကားပဲအဲ့တော့ကိုကောင်းတဲ့ဘက်ကိုပို့တတ်တဲ့အလေးကျင့်လေးကျင့်ပေးရမှာအဲ့ဒါပဲအဲ့ဒါလေးလုပ်ပေးလိုက်လို့ရှိရင်ပြီအဲ့တော့ခုဒါမင်းတို့ဒီအသင်းအဖွဲ့သူဖွဲ့သားတွေဟာဒီဟာနဲ့ပြည့်စုံလို့သာလည်းရင်ဒီကောင်ကိုလောက်တာဒါပုံရတာဟာရအသင်းဆိုတာလေဒီသုံးပါပြည့်စုံနေတယ်လို့ပြောချင်တာဟာနော်ဒီကုပ္ပတေပြုပြစ်တာ85ကျိတိအောင်ဒီကုမုတ်တိပြုပြစ်တာဒီသုံးခုပြည့်စုံပြီဟုတ်ပြီဒီပฏิရူပဒေတာဝါဒအရာကိုလူဖြစ်ပြီးတော့နေရထိုင်ရတာကလျာဏမိတ်တနဲ့ပြည့်စုံတယ်မိမိကိုယ်ကိုကောင်းစွာထားတတ်တဲ့ပုဂ္ဂိုလ်လည်းဖြစ်နေပြီဆိုရင်အဲ့ဒီသုံးခုကကောဘာကြောင့်ရတာလဲဒါစဉ်းစားရတော့ဒီသုံးခုကတော့ရနေပြီနော်ရနေရင်ဘာကြောင့်ရတာတုံးဆိုသူကအကြောင်းရှိမှအကျိုးဖြစ်တာကိုကွာအကြောင်းကိုလိုက်ရှာရအောင်အကြောင်းကိုလိုက်ရှာတော့တမ္ပတ္တိဆက်၄ပါးထဲမှာမြတ်စွာဘုရားကသတုဒ္ဒဆက်ဘာဟောလို့ဆိုတော့ပုပ္ပေသကတပုံညတာတဲ့ရှေးဘဝကကောင်းမှုကုသိုလ်ပြုခဲ့ဘူးလို့ရှေးဘဝကကောင်းမှုကုသိုလ်ပြုခဲ့ဘူးလို့ဒီဘဝမှာကောင်းမှုကုသိုလ်ဘက်ကိုဆွဲလို့ရတာရှေးဘဝကကောင်းမှုကုသိုလ်မပြုခဲ့ဘူးတဲ့သူဆိုဆွဲမရဘူးဟုတ်တယ်မလားဆွဲမရဘူးရှင်းဘဝကကောင်းမှုကုသိုလ်ပြုခဲ့ဘူးလို့သာလည်းဒီလိုပฏิတုပဒေတာဝါဒလူဖြစ်တာရှင်းကကောင်းမှုကုသိုလ်မပြုခဲ့ပြီးဒီလိုဒေတာလူမဖြစ်ဘူးအဲ့ဒီမှာလည်းပဲသွားတစ်ချက်သွားနော်ရှင်းကကောင်းမှုကုသိုလ်ရှိခဲ့ဘူးတဲ့သူကကိုယ်စိတ်ကိုနိုင်အောင်ထိန်းနိုင်တာရှင်းကကောင်းမှုကုသိုလ်မပြုတဲ့ဘူးကကိုယ်စိတ်ကိုနိုင်အောင်မထိန်းနိုင်ဘူးကိုယ်စိတ်ကိုနိုင်အောင်မထိန်းနိုင်ရင်ကောင်းတဲ့ဘက်ကိုမပို့နိုင်ဘူးအဲ့ဒါဆိုအရဟတသမပဏိတိလည်းပဲချို့မှာဆက်ချို့မှာအဲ့တော့ဒီရှင်း73ပါးနဲ့ပြည့်စုံတာဟာနောက်စတုထဖြစ်တဲ့ရှင်းကကောင်းမှုကုသိုလ်ပြုခဲ့ဘူးလို့ဒီ73ပါးနဲ့ပြည့်စုံတာပြည့်စုံတဲ့အတွက်ဒီလိုကုသိုလ်တွေငါတို့ဖြစ်နေတာဒီလိုကုသိုလ်တွေငါတို့ပြုဖြစ်တာလို့အဲ့လိုနှလုံးသွင်းရတွင်းလိုက်တဲ့အခါကျတော့ဟုတ်ပြီရှေးဘဝတွေကပြုခဲ့မှုတဲ့ကောင်းမှုကုသိုလ်ကထောက်လို့ဒီပိစုံဘဝမှာဒီကုသိုလ်တွေပြုနိုင်တယ်ဆိုရင်ရှေးအတိတ်ကပြုခဲ့တဲ့ကုသိုလ်တွေနဲ့ဒီကနေ့ပိစုံမှာပြုတဲ့ကုသိုလ်နှစ်ခုကပေါင်းထောက်လိုက်လို့ရှိရင်နောက်အနာဂတ်မှာလည်းဒါမျိုးခင်ဗျားတို့ပြန်ဖြစ်မှာဟုတ်ပါလားဒီခုဒီဘဝပြုတဲ့ကုသိုလ်ကနောက်ဘဝကြာလို့ရှိရင်ပုပ္ပိသကတပုံညာတာဖြစ်သွားမှာလေပုပ္ပိသကတပုံညာငါတို့အရင်ဘဝတော့လည်းပဲဒီလိုသာသနာတက္ကသိုလ်မှာတန်ဃာတော်တွေကိုစုပေါင်းပြီးတော့ဆက်ကလှူဒန်းခဲ့တယ်ဆိုရင်နောက်ဘဝမှာလည်းပဲဒီလိုကလျာဏမိတ်တွေနဲ့တွေ့ပြီးတော့ဒီလိုကုသိုလ်တွေပဲခင်ဗျားတို့ဆက်ပြီးတော့ပြုပြင်နေအောင်ပါလေအဲ့ဒါကိုတမ္ပတ္တိဆက်လို့ခေါ်တယ်တမ္ပတ္တိဆက်ဆိုတော့သူကဘိန်းလေးတွေကိုဆက်လို့ခေါ်တာဆက်ကစာလုံးနဲ့ကာကြီးနဲ့လုံးစင်တာကိုဆက်ကဆက်လို့ဆိုပါဠိစကားလုံးပါပဲဆက်ဆိုတဲ့ပစ္စည်းရတာအင်္ဂလိပ်ကယူတာမဟုတ်ပါဠိကယူတာနော်ဘိန်းလေးတစ်ခုလဲလို့ရှိရင်ကြံတဲ့ဘိန်းလိုက်လဲတာလေနာယီဒီမှာဟိုခွေးသားသိလေးကြည့်ပါလားဒီဘက်ဘိန်းလေးလှည့်လိုက်ရင်ဟိုဘက်ဘိန်းမှာလဲတာလေဟိုဘက်ဘိန်းလေးအဲ့ဒီဟိုဘက်ဘိန်းနဲ့ထိနေတဲ့ဘိန်းကလည်းဆက်လဲတာလေအဲ့ဒီတမ္ပတ္တိဆက်တဲ့ကလည်းပဲတစ်ခုဖြစ်သွားလို့ရှိရင်ကြံတဲ့ဆက်တွေအကုန်လိုက်လဲတာအခုဒီကုသိုလ်ပြုပြီးလို့ရှိရင်နောက်ဘဝကျခင်ဗျားတို့ပฏิတုပဒေတာဝါဒဆက်ပြန်လဲအောင်ပါပဲပฏิတုပဒေတာဝါဒရောက်သွားရင်ကလျာဏမိတ်တွေမျိုးပြန်တွေ့အောင်ပါပဲကလျာဏမိတ်တွေပြန်တွေ့ရင်ကိုယ်ကလည်းပဲအရဟတမပတိတိရှိတာလို့ရှိရင်ပြန်ပြီးတော့73ပါးပြန်ပြည့်အောင်ပါပဲအဲ့ဒါလဲတာပဲအဲ့ဒါတမ္ပတ္တိဆက်နဲ့လေးတာအဲ့ဒါကြောင့်မို့လို့ဒီလိုအသင်းအဖွဲ့နဲ့ကောင်းမှုကုသိုလ်ပြုပြစ်တဲ့အောင်မြင်တဲ့အသင်းဖွဲ့ကြီးရပ်တည်တယ်ဆိုတာဟာဖះဟောတဲ့တမ္ပတ္တိဆက်၄ပါးနဲ့ဒီပုဂ္ဂိုလ်တွေကပြည့်စုံနေလို့ဒီအသင်းကြီးဒီလိုဖြစ်လာတာဒီတမ္ပတ္တိဆက်၄ပါးနဲ့ပြည့်စုံနေတဲ့ပြီဒီဘဝမှာဒီလိုဖြစ်သလိုနောက်ဘဝတွေမှာလည်းပဲဒီလိုပဲဖြစ်သွားအောင်ပါအဲ့တော့ရှေ့ကလူကြီးတွေကဥဆောင်လို့နောက်ကလူတွေကလိုက်ရာကနေဒီလိုဖြစ်လာတာပေါ့အခုရှေ့ကလူကြီးတွေမရှိတော့ဘူးတချို့ကွယ်လွန်ပြီးထားပါတော့ကွယ်လွန်လည်းပဲခုနောက်ဘဝဆက်ခံတာလေဟုတ်တယ်မလားဆက်ခံလို့ချင်းဒီအသိကြီးကအများအားဆက်ပြီးတော့သူကတီးသွားမှာပဲလေတီးသွားတဲ့အခါကျတော့အပြန်အလှန်ကလျာဏမိတ်ဆိုတာဖြစ်တာသူကဆွဲလို့ငါကပါတယ်ငါကဆွဲလို့သူပါလာတယ်ဆိုရင်ငါကဆွဲလိုက်တဲ့အခါကျတော့ငါကလျာဏမိတ်ပဲသူကဆွဲတော့ကသူကကလျာဏမိတ်လေငါကဒီပြင်လို့ဆွဲတော့ကလျာဏမင်းတို့ချင်းချင်းအဲ့လိုတည်းအပြန်အလှန်ဆွဲကြတာလေဟုတ်လားကိုယ်တို့ကုသဖြစ်မဲ့တာသွားရအောင်လာရအောင်သွားရအောင်ခေါ်လိုက်တော့ဟောဒါကလျာဏမိတ်တွေအချင်းချင်းဖြစ်တာပဲလို့အဲ့ဒီလိုမိတ်ဆွေကောင်းဟာလိုအပ်တယ်ဒီလိုမိတ်ဆွေကောင်းရှိနေလို့ရှိရင်ကုသိုလ်ဟာဖြစ်လွယ်တယ်ပြုမယ်ဆိုရင်လည်းပြုလွယ်တယ်တရားဓမ္မရှာမယ်ဆိုရင်လည်းပဲတွေ့လွယ်တယ်တရားဓမ္မအားထုတ်မယ်ဆိုရင်လည်းပဲရလွယ်တယ်အဲ့ဒီလိုလေးကိုသိရမှာဒါအမြတ်ပဲငါတို့အကျိုးပဲเนาะဒီဘဝကိုရလာတာဒါတွေနဲ့ပြည့်စုံနေဆိုတာသိမှကိုယ့်ဘဝရဲ့တန်ဖိုးကလည်းပဲသိတာဒါမှမဟုတ်လို့ချင်းကိုယ့်ဘဝတန်ဖိုးမသိဘူးเนาะအေးအဲ့ဒါလေးကိုသိပြီးတော့ဒီကနေ့ပြုတဲ့ကောင်းမှုကုသိုလ်ကိုရည်စက်ချလှူရမယ်เนาะကဲလို့ခြေစက်ွက်ကိုင်းပြီးတော့အားလုံးလိုက်ဆို